္လာပါ။ဟုတ်ပါမင်္ဂလာပါ။မင်္ဂလာပါ။ဒီစီခေကူကဟုတ်တယ်။ရန်ချင်းရဲ့ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။ဟုတ်ကဲ့အမတို့ကလည်း VCD ခေဦးတွေကလည်းစုံနေတာပေါ့နော်ဟိုတယောက်နဲ့တယောက်ကတကယ်မောင်နှမအရင်လို့ခင်းလဲခင်းလဲချစ်လဲချစ်သွားကြအဲ့မျိုးကတန်ရောစက်တကယ်ကိုစီသွားကြအဲ့လိုမျိုးဟုတ်တယ်ဟိုဘယ်လိုခေါ်မလဲတခုဆိုလဲအမကိုယ့်ရဲ့အိမ်တွေပဲဖြစ်ဖြစ်စီးပွားရေးပဲဖြစ်တခုဆိုရင်ကိုယ်ရောပဲတိုင်မြင်တာအမဟုတ်တယ်ပြီးအဲ့လိုပဲပေါ့သူတို့မိသားစုကလည်းကိုမိသားစုလိုပဲကိုမိသားစုကလည်းသူမိသားစုလိုပဲဟာအကိုရေဝေးကတော့ဘာဖြစ်တယ်ပေါ့လေပြောဖြစ်တယ်တခါကျရင်ဟိုဘယ်လိုပြောမလဲသူလည်းမအားတဲ့ခါကျရင်ဖုန်းဆက်ပြီးတော့ပေါ့နော်ကလေးနဲ့ဆိုအလုရှုပ်နေတဲ့ခါကျရင်ကိုရဲ့အပူတွေပေါ့အဲ့လိုအနည်းငယ်ကြာအနည်းငယ် contact ရှိတယ်ပြောရဝေးကြတာပါပြောတယ်ရောကလေးမရတယ်မိခင်ဖြစ်တဲ့အထိမှနေတယ်အဲအာကိုကအမြင်နဲ့သူအမြဲတမ်းအရင်တိုင်းပဲလို့မြင်တာဟောတော့တသက်ဆိုလဲဟိုကလေးလေးပဲဟောနော်သူ့ဆိုလဲဒီတိုင်းပဲမြင်တာဟုတ်ပါဟောမှန်ပါလေအခုအရင်ကကလေးဆံပါလို့ဟုတ်ပါအဲသူကအရင်က तू ကဒီတိုင်းပဲဟောအေးပါရဲ့နော်အေးရဲ့ဟောအဲကြောက်လို့တော့အနော်မဟုတ်ဘူးအနုပြလောကမှာနာမည်ပြမရှိဘူးဟောအဲဟောအဲကလေးတစ်ယောက်ပေါ့နော်အမကအဲဟိုစက်ပန်းစာဒါမိခင်တယောက်ဖြစ်လာပြီဆိုပို့ပြီးတော့ရင်ကျက်လာတာပေါ့ကိုယ်လည်းအလိုပဲပေါ့အရွယ်တစ်ခုရောက်လာပြီဆိုအရင်လိုစိတ်တော့မဟုတ်တော့ပါဘူးဟုတ်ရင်ကျက်လာပါတင်းငိမ့်လာကြတင်းငိမ့်လာကြဟာအကွာဟွာလေ तू ကတော့တကယ်ကိုလေ तू ကစိတ်ပြိုကုန်လို့ဘာဖြစ်လို့လဲဆိုတော့ तू က तू စိတ်ထဲမှာဘာမှလေဟိုမထည့်ထားဘူးအပူဆိုလည်းအကြာကြီးမထားထားဘူးအဲ့ဒီအတွက်ကြောင့် तू ကလေရှေးမွားရင်ရုပ်ကနုနေရအဲ့ဒါစိတ်နဲ့လဲဆိုင်တယ် तू ကလုံးဝပေါ့ပေါ့ပါပဲဘယ်သူပေါ့ဘာအာယုံမှမရှိဘူး तू ကလေးနဲ့ तू ပဲအေးချမ်းချမ်းလေးနေတယ်လို့ဆိုတော့လေအားကြောင့် तू နုတာနော်ဒီနေ့ကဒီတိုင်းပဲနော်မုံကျူရတယ်ဆိုတော့ဟာတယ်ဟာတယ်အာမတိုက်တွန်းတော့ပါကိုတော့မှကလေးနှစ်ယောက်နဲ့တော်တော်ဖူရတော့လေသူ့ကိုတော့မယူသေးချင်တော့ပါကိုလည်းဒီချိန်မှာဒီဒီချိန်မှာကိုလည်းအပူမရှာတော့ဘာလို့ကိုမိသားစုပေါ့လေကိုမိဘရောပေါ့ပြည့်စုံရအောင်မယ်ကိုအမေကတော့မရှိတော့ဘောလေကိုအဖေပေါ့လို့စောင့်ရှောက်အောင်မယ်ပေါ့ဟုတ်ဟောရှိရအမတို့ကကားရိုက်တယ်ရောเนาะအများကြီးပဲခီးတွေလည်းသွားကြတယ်ကားရိုက်မှာပါပဲလေခီးသွားဖြစ်တယ်ပေါ့เนาะအဲ့လိုမျိုးဆိုအားပြီဆိုအရင်တော့ကဆိုသွားကြရဆိုတော့လေအဲ့တော့ညာတိုင်းဖြစ်တယ်အမတို့တွေကလေခီးသွားလည်းအတူတူပေါ့เนาะအဲ့လိုမျိုးစုပြီးတော့သွားကြတယ်เนาะဟုတ်လေသူတဲ့ဟိုပါကိုကျော်လင်းနဲ့စိတ်ကောက်တဲ့ခါကျတော့လေကိုပြောတိုင်းကံပေါ့ညှိမိရပေါ့ဟောင်းဖြစ်တယ်အမကတကယ်တကူဆိုလို့ရှိရင်ကိုရိုးတွေကိုပဲယင်ဖွင့်တာနောက်တော့မမျိုးတနာထုံပေါ့နော်ကိုအမတယောက်ရသလိုပဲအမတကယ်ဒီရကြလဲမွေးသားအကိုတယောက်ရသလိုပဲအမလေးကိုကလည်းတကယ်ကိုမိမလေးလို့ပဲမိမိလေးဟုတ်အဲ့လိုပဲဟုတ်ဟိုအကိုဒီလိုအေးချမ်းလေးပဲနေနေချင်တယ် तू ဒီလိုယုံနှုနေရလဲ तू စိတ်ကပေါ့နော်အေးဆေးလေးလည်းဖြစ်နေလို့အားကြောင့် तू ဒီတိုင်းလေးပဲနေနေချင်ပါလေအမတို့ကကလေးတွေနဲ့ဘာညာဆိုတော့ကလေးပူကတားမကောင်းမိဘဆိုတော့တားပူရတယ်အဲ့ဒါမိသားစု live ကတော့ပျော်ရွှင်စရာပိုကောင်းတာပေါ့လေကိုတို့ကတော့ဘယ်လိုပြောမလဲဒါဟိုကိုမိသားစု live ဆိုတော့ကိုမိဘနဲ့သွားတယ် live ကိုဖြစ်သွားတာပေါ့ဟုတ်ဘာလို့မနက်ခင်းကြလဲအဲအဲ့တော့ပြောပြအတေးကကိုကတော့40ချောင်းဝိုင်း43ထက်မှာပါဟုတ်ဟုတ်အဲ့တော့မအခုချိန်ကြီးလေးပြတ်တက်တာခံရရတော့ဘာပြောချင်လဲဟုတ်ဘလို့ဝမ်းသာတယ်ဟောသူတကယ်အနုပြဆောက်လန်းလာခင်ပါဘာမတိုင်တခုအကယ်ဒမီဆိုရမတိုင်တခုဒါအနုပြလောကလူတိုင်းလိုချင်ကြတာကြီးပဲအဲ့မတိုင်တခုသူစိုက်နိုင်ခဲ့တယ်အဲ့အတွက်ထပ်တူဝမ်းသာပေးတယ်ပေါ့ဟုတ်အမအပြည့်ပြတဲ့စကားလည်းဆောင်ဒီနေ့ဒီပေါ့နော်ချောရိုးတွေကိုမမေ့သေးတာပဲတကယ်ကျေးဇူးတင်ပါတယ်ဘာလို့ဆိုတော့ချောရိုးကအမှုပြလှောင်မှုကလည်းမရှိသလောက်ကိုရှားသွားပြီဆိုတော့ဒီချိန်ကြီးမမေ့တာပဲတကယ်ကိုယင်းနေ့ကနေလှိုက်လဲလဲကျေးဇူးတင်ပါတယ်လို့ဟုတ်